စစ်ကောင်စီကချင်းချောက်နေတဲ့ကြားကအောက်လန်လွင့်ချီຫນွေဦးထီဟာစာရောင်းတဲ့ဒီနေ့ညနေမှာပဲထိုးရတဲ့သူများတဲ့အတွက်나이ပိုင်းတွင်တရက်စာရောင်းဖို့တတ်မှတ်ထားတဲ့လက်မှတ်အရေအတွက်ကုံသွားပါပြီ။ဒီသတင်းကိုတော့တုတ္တချမ်းသာကပေးပို့ထားပါခင်ဗျာ။စစ်ကောင်စီကချင်းချောက်နေပေမဲ့မြို့သားညီညွတ်ရေးအစိုးရရဲ့အောက်လန်လွင့်ချီຫນွေဦးထီဟာစာရောင်းတဲ့ဩဂတ်စ်လ15ရက်နေ့ညနေပိုင်းမှာတွင်ချီထိုးရတဲ့သူများတဲ့အတွက်တရက်စာရောင်းဖို့တတ်မှတ်ထားတဲ့လက်မှတ်အရေအတွက်ဟာနိုင်ပိုင်းတွင်ကုံသွားပါတယ်။မျိုးဦးကြီးထိုးတဲ့ပြည်သူတွေကတော့ NUG ကိုပတ်မိုးနိုင်မှုရည်ရွယ်ချက်နဲ့ထိုးတာလို့ဆိုကြပါတယ်။စစ်ကောင်စီရဲ့ချင်းချောက်တာတွေရှိနေပေမဲ့အသက်ပေးသွားတဲ့သူရဲကောင်းတွေနဲ့နှိုက်ရှင်ချီထိုးတာကဘာမှမပြောပါတော့ဘူးလို့ဆိုကြပါတယ်။ဒီကထီထိုးပြရတဲ့အကြောင်းတွေကတော့ဒီ NUG ကိုတစ်ဖက်တစ်လမ်းအနေပြီးတော့ကျွန်တော်တို့တနိုင်တဲ့ဘက်ကနေပြီးတော့ပံ့ပိုးပေးခြင်းနဲ့အတွက်ထီထိုးရခြင်းဖြစ်ပါတယ်ဗျ။ချင်းချောက်မှုတွေရှိရတော့ကျွန်တော်လည်း Facebook ပေါ်မှာတွေ့ပါတယ်ဗျ။ဒါပေမဲ့လည်းတခြားအသက်ပေးသွားတဲ့လူတွေဆက်ဆိုင်သူတို့ချင်းချောက်မှုကကျွန်တော်အနေနဲ့ဘာမှမဟုတ်ဘူးလို့ယူဆတဲ့အတွက်ကျွန်တော်ထိုးဖြစ်တာပါဗျ။ August 15ရက်နေ့ညနေပိုင်းမှာ New UTI ကိုထိုးတဲ့သူများလုံးနဲ့အတွက်စောင့်ဆိုင်ဝယ်ယူရတာတွေရှိခဲ့ပါတယ်။ NUG ကတရားစာလက်မှတ်ဘလောက်သတ်မှတ်ရောင်းချတယ်ဆိုတာကိုတော့ GPP ကစုံစမ်းမေးမြန်းထားပေမဲ့ပြန်လည်ဖြေကြားတာမရှိသေးပါဘူး။ဒီလိုခက်ခဲရမှဖြစ်ဖို့ပိုကောင်းတဲ့ဝန်ဆောင်မှုတွေပေးနိုင်ဖို့ကြိုးစားနေတယ်လို့ NUG ဘက်ကပြောဆိုထားပါတယ်။ချီထိုးတဲ့ပြည်သူတွေကတော့သူတို့ရဲ့ငွေကြေးတွေ NUG စီကိုပြည်ပြည်ဝဝရောက်သွားဖို့မျှော်လင့်တယ်လို့ဆိုကြပါတယ်။ဗျကျွန်တော်ကတော့အကြ ాయి တော့မဆောင်နိုင်ရဘူးဗျ။ဟို5မိနစ်လောက်3မိနစ်လောက်ကျွန်တော်ဝင်ပြီးတော့လောက်လိုက်တာနဲ့ရပါတယ်ဆိုတော့တန်ကောင်းတယ်လို့ပဲပြောမှာပေါ့ဗျ။တခြားမထိုးရသေးတဲ့လူတွေကိုလည်းထိုးဖို့တည်းအတရားနေပြီးကျွန်တော်ပြောချင်ပါတယ်ဗျ။အဲကျွန်တော်တို့ထိုးလိုက်တဲ့တက်ဆိုင်တွေကတော့ဒီ NUG လက်ထဲကိုအလောင်းဆောင်ရောက်ရှိသွားတာမျိုးပဲဖြစ်ချင်းနဲ့ကြ။ဂျာတန်ရနေပြီးတော့မှဟိုပိတ်တင်ခံရတာတွေပါနေတော့ကျွန်တော်မလိုချင်ဘူးကြ။ကျွန်တော်က NUG ကိုလူတဲ့အနေနဲ့ထိုးတာဆိုတော့ကျွန်တော်တို့ထိုးတဲ့ဟာတွေအကောင်တော့ဒီ NUG လက်ထဲကိုပဲရောက်စေချင်တယ်ကြ။မျိုးဥတီမြောင်းချခင်ဩဂတ်စ်လ14ရက်နေ့မှာအွန်ပါလီတီဌာနရဲ့စီမံညွှန်ကြားရေးမှူးကအွန်လိုင်းကတရားမဝင်တီထိုးသူတွေရဲ့ဘဏ်အကောင့်တွေကိုပိတ်တင်တဲ့အထိအရေးယူနိုင်တယ်လို့စစ်ကောင်စီလက်အောက်ခံမြန်မာလင်းတင်းစားကနေတဆင်ချင်းချောက်ခဲ့ပါတယ်။ဤပညာသမားတယောက်ကတော့စစ်ကောင်စီကຫນွေဥတီကိုဤပညာပိုင်းအရပျက်စီးသွားအောင်မတိုက်ခိုက်နိုင်ပေဘန်တွေကနေတဆင့်အေးအေးယူတာမျိုးပဲပြုလုပ်နိုင်မယ်လို့သုံးသပ်ပါတယ်။ဒါမဟုတ်တဲ့ငွေလဲလုပ်ငန်းတွေကနေငွေလွှဲပြီးຫນွေဥတီကိုလုံလုံခြုံခြုံထုတ်လို့ရတယ်လို့ဆိုပါတယ်။စင်သားကြီးအခုကျွန်တော်ကူဖိုင်နေမှာ challenge လုပ်တယ် chain နဲ့သူထုတ်ရတယ်စာပဲသူထုတ်လို့ရတယ်ပြီးရမှာသူလူတယောက်ချင်းသူလိုလိုက်ဖမ်းတယ်ကြောထောင်ထဲမှာတော့စမှာတော့မဟုတ်အဲ့လိုမျိုးဒီဟာရေရေကြီးထိုးလို့ရတယ်ရေရေကြီးလုပ်လို့ရတယ်အဲ့ဒါဘာမှဟိုမှာဖြစ်တယ်ဒီပေတဲ့ဆိုင်ဝေးကပိုကောင်းတယ်ဒီပေကြတော့သူတမောသားပံသွားမယ်ဆိုလို့ရှိလို့ရှင်သူကဟိုကနေသွားညိနေဟိုဘိုးကနေသွားညိနေဘိုးကနေသွားညိအဲ့ဒီအကောင်ပိတ်ခံရမယ်ဝေမန်းကြီးကြတော့သူကဘိုးကနေမဟုတ်ဝေမန်းကြီးကသူထိုင်ဟိုကသူပံမဟုတ်တဲ့အတွက်ကြောင့်မို့လို့ရတယ်ဝေမန်းကြီးတို့ထူမန်းကြီးတို့ OK တို့ပါတော့အဲ့ဒါမျိုးတွေဆိုရတယ်ဒါနဲ့သူကဘုရားအဲ့ရတယ်နော်အစစလုတ်ပြီးမှလားမလုတ်ပြီးတော့အဲ့ဒါပဲကြည့်ရပါဘာအကောင်းလို့ဆိုရင်တော့နည်းနည်းအနည်းများတာပေါ့ဗျာအောင်ပါလီဌာနစီမံညွှန်ကြားရေးမှူးကတော့မြန်မာနိုင်ငံမှာ KBZ ငွေပေးချေမှုစနစ် Wave Money ပါဝင်မိုဘိုင်းပေးမှတ်ငွေပေးချေနိုင်မှုတွေ online payment တွေ bank transfer အားလုံးကဘိုးဘိုင်းရဲ့ထိန်းချုပ်မှုနဲ့ဆောင်ရွက်ရတယ်လို့ချင်းချောက်ပြောဆိုထားပါတယ်ဒီပြောဆိုချက်အရဘန်တွေကနေတစ်ဆင့်ငွေလွှဲတာဆိုပြဿနာရှိနိုင်ပေမဲ့တာမန်ငွေလွှဲလုပ်ငန်းတွေကနေထီဘိုးငွေ1,000-2,000လွှဲတာအလုံးကိုစစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့လိုက်ကြည့်ဖို့မဖြစ်နိုင်ဘူးလို့ဤပညာသမားတွေကဆိုပါတယ်။ဤပညာသမားတချို့ကတော့ NUG အနေနဲ့လုံခြုံရေးစနစ်ကိုပိုကောင်းအောင်ဆောင်ရွက်တင်တယ်လို့ပြောဆိုတာတွေလည်းရှိနေပါတယ်။ကျွန်တော်တုတ္တချမ်းသာပါ။